ဗိုလ်ချုပ်ဆန်းရာပြည့်အတွက်မကွေးမြို့ဝရှိနိုင်ငံရေးပါတီများအရက်ဖက်လူ့အဖွဲ့အစည်းများနဲ့လူမှုရေးအသင်းအဖွဲ့များပူးပေါင်းပြီးဂီတနဲ့လှည့်လည်ကလှုံ့ဆော်ရေးနဲ့ဗန္ဒံဝေရှာဖွေတာကိုဇန်နဝါရီလ18ရက်နေ့မှာစတင်ခဲ့တာပါအခုမှစလုပ်နိုင်တာနဲ့ပတ်သက်လို့ရာပြည့်ပွဲဖြစ်မြောက်ရေးကော်မတီတာဝန်ရှိသူတို့ကအခုလိုပြောပါတယ်ဒီပွဲရေးကြီးကိုချိန်မဝင်နိုင်ငံနဲ့အမှန်အားကိုလုပ်နေကြတာကျွန်တော်မကွေးမြို့နေမှာကြတော့တော်တော်လေးကိုတောင်းတာတိုင်းပြည်ချင်းလုံးရတလားလောက်ကလေးอ่ะတလားခွေးလောက်ကလေးอ่ะပေါ့ခံမှန်းပြီးတော့ကျွန်တော်ကအဲ့ဒီကကျွန်တော်ကစီကျိုးပြီးစီစဉ်လာခဲ့ရတာစီစဉ်လာခဲ့ရပြီမလို့အကြောင်းအကြောင်းကြောင့်ကျွန်တော်တို့မှဒီမှာဟိုအချိန်ဆက်မမိတာလေးနေကျွန်တော်တို့ဒါလေးနှောင့်ရင်းသွားတာလေးရှိပါတယ်နိုင်ငံရေးဝန်အားလုံးချိန်ပါတယ်ပွဲကြီးလည်းဖြစ်နေတယ်အကုန်လုံးတော်တော်များများမျိုးကြီးတွေမှလည်းအားလုံးလုပ်ကြည့်ကြပါတယ်ဘာလို့ကျွန်တော်တို့ကကျေးဇူးတရားကိုပြီးတမ်းတောင်းရှိတယ်ပို့ချုပ်ရဲ့ကျေးဇူးဒီကျေးဇူးတိမှကျွန်တော်ကကျေးဇူးဆက်ခွင့်ရတယ်ဒီနှစ်ကြာစွာမတန်ရခဲ့တဲ့အထိမ်းမှပြည်သူဖြစ်ပါလိမ့်မယ်เนาะဒါကြောင့်မလို့အခုကျွန်တော်တို့ဒီပွဲကြီးကိုဖြစ်နောက်ဖို့အတွက်တန်တယ်ဆိုကျွန်တော်ကြောညင်တဲ့ဒီအမှုပြပိုင်းဆိုင်ရာနဲ့ပြလိုက်တယ်ဦးစီးကောင်ကြီးတခုကျွန်တော်ဖွင့်တယ်ဖွင့်ပြရတယ်အဲ့ဒီဦးစီးကောင်ကြီးမှာဒါပြည်သူတွေရဲ့ပွဲဖြစ်တဲ့အတွက်ကြောင့်မလို့အကုန်လုံးရပ်ဖက်ဆိုင်ရာပွဲစည်းမြဲဂျန်နဲ့ပါတီများအားလုံးနဲ့ကျွန်တော်တက်ရောက်ဖွင့်ပြကျွန်တော်ဒီမှာအားလုံးဒီဦးစီးကောင်ကြီးမှာထည့်တယ်မကွေးမြို့ဗိုလ်ချုပ်ရပြည့်ကျင်းပရေးကော်မတီအနေနဲ့မကွေးမြို့ပေါ်မှာလည်းအခမ်းအနားဆုံးကျင်းပပြုလုပ်သွားမှာဖြစ်တယ်လို့ရရှိလာတဲ့ဗန္ဒာငွေပေါ်မူတည်ပြီးနတ်မောင်မြို့ကရပြည့်ပွဲဖြစ်မြောက်ရေးကော်မတီကိုလည်းပံ့ပိုးသွားမှာဖြစ်တယ်လို့ဆက်ပြောပါတယ်။အခုလက်ရှိကျွန်တော်တို့ဗန္ဒာငွေရှာဖွေလုပ်နေပါပြီ။လုံတော်ရေးလုပ်နေ။ရလာတဲ့ရန်ကုန်မြို့ကျွန်တော်တို့လက်လောလောဆယ်တော့မကွေးမြို့နယ်မှာလည်းကျွန်တော်တို့ကဒီမှာဟောလာပျော်ဝဲရှင်ပွဲနောက်ပြဝဲတိုင်ပွဲလေးတွေကျွန်တော်လုပ်ပေးပါမယ်။နောက်ကလာဘူဂျိုနဲ့ပတ်သက်လို့အားလုံးရင်နဲ့ထိနိုင်တဲ့ညောင်းနိုင်ဆုံနိုင်ဖုံးနိုင်တဲ့တကယ်ကလာဆိုင်ဆရာပုဂ္ဂိုလ်များကိုကျွန်တော်ခေါ်ပြောဝတ်ကိုကျွန်တော်ကျင်းပါမယ်။နောက်ကျန်တဲ့ငွေကိုလည်းကျွန်တော်တို့ကမလုပ်နိုင်မှဆိုလို့ရှိရင်ပုံရင်ပုံစံအချိန်တွေကိုကြည့်ပြောနောက်မှကိုကျွန်တော်တန်ဖိုးဝင်ရမှုတွေကျွန်တော်အားလုံးလုပ်တယ်ဂီတနဲ့လှည့်လည်ပြီးလှုံ့ဆော်ရင်းနဲ့ဗန္ဒံဝေရှာဖွေရေးအဖွဲ့ဟာမကွေးမြို့ကအမှုပညာသမားတွေဖြစ်ကြပြီးမကွေးမြို့နဲ့အနီးအနားမြို့ဖြစ်တဲ့မင်းဦးစခုမြို့ကိုလည်းအလှူခံထွက်သွားမှာလည်းဖြစ်ပါတယ်ကျွန်တော်ဇော်ဖေပါ